အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့နေဆိုင်ကြည့်ရနေပြီးတော့ပြင်လဲကြိုးစားလိုက်ပါတယ်အခုဒီ tutorial ကတော့ Adobe Premiere မှာကျွန်တော်အနေနဲ့ဒီမြင်နေရတယ်ပေါ့နော် monitor ကိုကျွန်တော်တို့က screenshot လို့ရိုက်ရမလို့ဆိုတော့လုပ်ပြပေးမှာပဲဖြစ်ပါတယ်ကျွန်တော်ဒီ screenshot ရိုက်ဖို့ကိုကျွန်တော်တို့ကဒီမျိုး program ပေါ့နော်အခြေချဲ့ပြီးတော့ကျွန်တော်တို့ကသွားပြီးတော့ပေါ့နော် screenshot ရိုက်ပြီးတော့ယူရင်လည်းကျွန်တော် quality တိတ်မကောင်းအောင်ပေါ့နော်တိတ်ပြီးတော့လည်းကြီးမှာမဟုတ်ဘူးပေါ့နော် video ရဲ့ quality တိုင်းကိုကျွန်တော်တို့လိုချင်နေဆိုရင်ဘယ်လိုမျိုး screenshot ရိုက်ရမလဲပေါ့နော်ဒါဆိုရင်ကျွန်တော်ပထမဆုံးပေါ့နော်ကိုကြိုက်တဲ့ video တစ်ပုဒ်ကိုထည့်လိုက်ပါပြီးတဲ့အခါမှာဒီ video ကနေပြီးတော့ပေါ့နော်ကျွန်တော်တို့ကဒီ monitor မှာရှိတဲ့မြင်နေရတဲ့ဒီဓာတ်ပုံလေးပေါ့နော်ဘယ်နေရာလောက်မှာကိုကလိုချင်တာလဲပေါ့နော် screenshot ရိုက်မှာလဲဒီနေရာလေးမှာကျွန်တော်က screenshot ရိုက်မှာဖြစ်တဲ့အတွက်ပေါ့နော်အဓိကကျွန်တော်ဒီနေရာမှာဘာလို့အဲ့လဲဆိုတော့ကျွန်တော်တို့ဒီနေရာမှာပေါ့နော်ကင်မရာပုံစံလေးမြင်နေရမှာအဲ့ဒီဒါလေးကတော့ကျွန်တော် export frame ပေါ့နော်ပြောမယ်ဆိုတော့ဒီ frame လေးကိုကျွန်တော်တို့က export လုပ်လိုက်မှာဖြစ်တယ်ပေါ့နော်အကဲဒီ icon မရှိဘူးဆိုရင်ကျွန်တော်ဘာမှသိရမလဲဆိုရင်တော့ဒီဒါလေးရပေါ့နော်အပေါင်းလေးကိုနှိပ်လိုက်မယ်ပြီးတဲ့ခါမှာကျွန်တော်ဒီနေရာမှာကင်မရာ icon လေးရှိနေပေါ့နော်ဒီနေရာမှာအဲ့ဆိုဒီဒါလေးကိုဖိပြီးတော့ကျွန်တော်ဒီနေရာကိုဆွဲထည့်လိုက်မယ်ပြီးရင် okay ပေါ့နော်ဒါဆိုရင်ကျွန်တော်ဒီကင်မရာပုံလေးကိုနှိပ်လိုက်မယ်နှိပ်ပြီးတာနဲ့ကျွန်တော်ဒီနေရာမှာနာမည်ပေးလို့ရတယ်ပြီးတဲ့ခါမှာကျွန်တော် format လည်းရွေးပေးလို့ရတယ်ပေါ့နော် format မှာကျွန်တော်တို့ကအများကြီးရှိတယ်ပေါ့နော်ကျွန်တော်တို့ PNG ကအစပေါ့နော် JPEG ကျွန်တော်ပုံမှန် JPEG နဲ့ပဲထုတ်တယ်ပေါ့နော်အဲ့ဒါ JPEG ကိုရွေးထားလိုက်မယ်ကျွန်တော်ထုတ်ရှင်တဲ့ file ပေါ့နော်ဒါဆိုရင်ကျွန်တော်တို့ရဲ့ဒီနေရာမှာ path ဆိုတဲ့နေရာကျွန်တော်ဘယ်မှာသိမ်းမှာလဲကျွန်တော် okay နှိပ်လိုက်အခါမှာဒီတက်ပုံကဘယ်ကိုရောက်မှာလဲပေါ့နော် location ကိုပေးလိုက်မယ် okay နှိပ်လိုက်တာနဲ့ location ပေးထားတဲ့နေရာကိုရောက်သွားမှာဖြစ်ပါတယ်ဒီနေရာမှာပုံမှန်ဆိုရင်ကျွန်တော်အမတ်ချစ်ထားပေးမှာမဟုတ်ပါဘူးပေါ့နော်ကျွန်တော်အမတ်ချစ်ပေးမယ်ဆိုရင်ဘယ်လိုလဲဆိုတော့သူက import into program ပေါ့နော်ကျွန်တော်တို့ဒီဒါကိုအမတ်ချစ်ထားပေးမယ်ဆို okay နှိပ်မယ်ဆိုရင်သူကဓာတ်ပုံကကိုသွားထားခြင်းတဲ့ file နေရာမှာလည်းရောက်တယ်နောက်ပြီးတော့ဒီ program ထဲမှာလည်းတိုက်ရိုက်ပေါ့နော်တခါလေးထည့်ပေးထားလဲဖြစ်တယ်ပေါ့နော်ဒါကတော့ကျွန်တော်တို့ဒီအမတ်လေးချစ်ထားပေးမှသာရလာမှာဖြစ်တယ်ပေါ့နော်ဥပမာအနေနဲ့ကျွန်တော်အမတ်ချစ်ပြီးတော့ကျွန်တော်နှိပ်ပြမှာဖြစ်ပါတယ်ပေါ့နော် okay နှိပ်လိုက်မယ်ဆိုရင်ဓာတ်ပုံကဒီကျွန်တော်တို့ရဲ့ program မှာတခါလေးပဲတန်းဝင်နေနောက်ပြီးတော့ကျွန်တော်တို့ရဲ့ location ပေးထားတဲ့ file folder မှာလည်းတွားပြီးတော့စိတ်နေမှာဖြစ်ပါတယ်ပေါ့နော်ဟုတ်ကဲ့ဒီဗီဒီယိုလေးကတော့ဗောနော်ကျွန်တော် Adobe Premiere မှာကျွန်တော်တို့ screenshot ပို့တူဗောနော်ဘယ်လိုမျိုးရိုက်ရမလဲဆိုတော့ကျွန်တော်အနေနဲ့လုပ်ပြပေးသွားတာပဲဖြစ်ပါတယ်ဗောနော်ဟုတ်ကဲ့အရင်ကလည်းလွယ်ကူပါတယ်ဒီနေ့လင်းလေးရဆိုရင်ဗောဒီဗီဒီယိုလေးကိုကြိုက်နေတတ်မလို့ပြောလေးပါတယ်နောက်ထပ် tutorial တွေကိုလည်းကျွန်တော်အနေနဲ့ဆက်လုပ်သွားမှာဖြစ်တဲ့အတွက်ဗောနော်ကျွန်တော်ရဲ့နေဆိုင် tutorial လေးကို subscribe လုပ်ထားပေးဖို့တောင်းဆိုချင်ပါတယ်ခေါင်းလုံးလေးကိုနှိပ်ထားခြင်းအဖြစ်လည်းအချိန်မီလေ့လာနိုင်မှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်